بسم الله الرحمن الرحيم الحمد لله رب العالمين والصلاة والسلام على رسول الله وعلى آله وصحبه أجمعين رب اشرح لي صدري ويسر لي أمري وحل الأقدة من لساني يفقه قولي أما بعد لذا تشكن يدي أبا رومي باميانيكو قومون السلام عليكم ورحمة الله وبركاته အ ల్ ဟမ်ဒူလ illah အ ల్ ဟမ်ဒူလ illah ရ బ్బ ิลအာလမင်းဦးဇောပတ်ထမကျွန်တော်တို့ကြည်ကျင်းမြင့်မြတ်တော်မူတော့အလ္လာဟ်ဟုရှိမေအားချီးမွမ်းထောပနာဂျေဇူးပြုခြင်းကိုရုပ်ဆူပါတဲ့အ ల్ ဟမ်ဒူလ illah အလ္လာဟ်ဟုရှိမေကကျွန်တော်တို့အားလုံးကိုမရှိတဲ့အရာမှကျွန်တော်တို့ကိုရှိအောင်လူတူဥတျောက်ရဲ့လို့ဖန်ဆင်းတော်မူခဲ့ပါလေအလ္လာဟ်ဟုရှိမေကကျွန်တော်တို့ကိုဖန်ဆင်းတော်မူခဲ့ရခြင်းဒီကုရ်အန်ကျမ်းတော်မြတ်ထဲမှာဆူရာတူဇာရီယာတီအမိန်တော် 96အားရ96မှာတည်လိဘာကြောင့်အလ္လာဟ်ရှင်မြတ်ကဖန်ဆင်းရှင်အလ္လာဟ် ഹു ရှင်မြတ်ကကျွန်တော်တို့ကိုဖန်ဆင်းတော်မူထားရတဲ့လေးနဲ့ပတ်သက်ပြီးတော့အတိလင်းမြင့်ကြတော်မူထားပါတယ်အာအူဇူဘီလဟီမ ින ရှေတန်နရဂျီမ်ဝမာခလကုတุลဂျင်နဝလအင်စအလလယအ်ဘူဒွန်းဆီစိငါရှင်မြတ်ဒီအလဂျင်ဆိုတဲ့ဂျင်တော်၀ါတွေနဲ့အလင်စဆိုတဲ့လူသားတွေကို ဖန်ဆင်းတော်မူခဲ့ခြင်းမှာလီယ်အ်ဘူဒူနီငါရှ်မေဟာခါဝုကုက္ကံမူပြုဖို့ဖြစ်တယ်ဖန်ဆင်းရှင်အလ္လာဟ်ရှင်မြတ်ကကျွန်တော်တို့ကိုဖန်ဆင်းတော်မူထားခြင်းဒီဖန်ဆင်းရှင်အလ္လာဟ်ဟုရှင်မြတ်အယ်အီဘါဒတ်ခုက္ကံမူပြုဖို့ရအတွက်ဖြစ်တယ်ဒါကျွန်တော်တို့လူတူတူတယောက်ရဲ့လို့တည်ရှိရခြင်းရဲ့အကြောင်းရင်းပဲအဲ့ဒီတော့အလ္လာဟ်ဟုရှင်မြတ်အခါဝုကုက္ကံမူပြုတယ်ဆိုတာဘာကိုဆိုလိုတာလဲဆိုလို့ရှိရင်အယ်အီဘါဒတ် اسم جامع لكل ما يحبه الله ويرضاه من الاقوال والافعال الظاهره والباطنه العباده كوغو مو ซ ोरा က Allah shimme nitetawmu do luye aalung suye aalung loan chong bawin ne tawr Allah shimme nitetate luye ri go pyu lo bu Allah shimme nitetate zaga ri go pyo so bu chintar ko Allah shimme ka phan sin naw mu thaya chin phyet de အဲ့ဒါတို့ဖန်ဆင်းတော်မူပြီးတဲ့နောက်မှာအလ္လာဟ် ഹു ရှင်မြတ်နဲ့တည်တဲ့တဲ့လုပ်ရည်တွေဆိုရည်တွေဣဘါဒါဒီကိုအလ္လာဟ်ရှင်မြတ်ကအယ်ဣဘါဒတ်ခါဝ်ကုကွေမှုလုပ်ရည်များကိုအလ္လာဟ်ရှင်မြတ်ကိုတော်တိုင်းတရားတော်အဖြစ်တတ်မှတ်တော်မူပြီးအယ်လ်ဟမ်ဒူလ illah နံပါတ်၁နံပါတ်နှစ်ကျွန်တော်တို့အားလုံးကိုအဲ့ဒီခါဝ်ကုကွေမှုအများကိုပြုလုပ်နိုင်စွာလူတိုင်းကိုအလ္လာဟ်ရှင်မြတ်ချီးမြှင့်တယ်ကိုစွာနိုင်တယ် အချင်းနေပေါ်မှာဒီဗီဒီယိုမူတီးပြီးတော့အလောရှိမက်ကကျွန်တော်ကိုလူတိုင်းလူတိုင်းကိုချီးမွမ်းတော့မူတယ်နံပါတ်၄နံပါတ်၃အဲ့ဒီခါဝုကုကွယ်မှုများကိုနေလင့်ကစားတေးငယ်တဲ့ခါဝုကုကွယ်မှုဖြစ်လင့်ကစားအလောရှိမက်ကအဲ့ဒီကောင်းမှုကုတူခါဝုကုကွယ်မှုကိုပြုလုပ်ခြင်းအပေါ်မှာအလုံးဉာဏ်မှာများပါးများပြားပြီးကြီးမားတဲ့ကုတူဆဝပ်တွေကိုချီးမွမ်းတော့မူတယ်အ ల్ ဟမ်ဒူလ illah อัลลอฮุရှင်เมကျွန်တော်တို့အတွက်တတ်မှတ်ပြသန်းတော်မူထားတော့အခါဝကုကွယ်မှုကောင်းမှုကုထုများကြီးတဲ့အ ਨੇ ကတစ်ခုဒီဆီယမ်ရမဒန်ရမဒန်လာမြဥပ္ပဒိလာကိုစောင့်ထင်းခြင်းပဲဖြစ်ပါတယ်ဒီအတွက်ကြောင့်ဒီဆီယမ်ဥပ္ပဒိလာစောင့်ထင်းခြင်းကိုကျွန်တော်တို့မန်မှန်ကန်ကန်နဲ့ပြစင်ရှင်အလ္လာဟူရှင်မြအခါဝကုကွယ်မှုပြဖို့အတွက်ရည်စူးပြီးတော့အလ္လာဟူရှင်မြအမင်းတော်ကိုနာခံဆောင်ရွက်တဲ့အခါမှမန်ကန်ပြီး မာယွန်းနဲ့ဥပုပ်ဒီလစောင့်ထင်းချင်းမဖြစ်ရလေအောင်ဒီနေ့ကျွန်တော်တို့ထိုင်းဝဲဆက်လေးမှာကျွန်တော်တို့ဒီဆက်လက်ပြီးတော့၄လာနေတဲ့မဂျာလီစုရှဟရီရမဒန်အမီရတဲ့မမဒန်လာမီရရထိုင်းဝိုင်းများလို့အမီရတဲ့ဒီဆော်အုတ်ထက်မှာကျွန်တော်တို့ဒီနေ့ဒီအချောင်းညာကို၄လာတော့မှာဖြစ်ပါတယ်အရှက်မုဟမ္မဒ်ဘင်ဆာလီဟ်အူသိမင်းရဟီမဟူလာရဆော်အုတ်ဖြစ်ပါတယ်အဲ့တော့ဒီနေ့ကျွန်တော်တို့၄လာမယ်အချောင်းညာတိ อุบกดีละกูเป <ess> ็ดเป๋ซีดออัจฉะเมียเนาะ9เฉ็ดกูจรเราเล่นละบามิอุบกดีละกูเป็ดเป๋ซีเดอธิกอัจฉะ9เฉ็ดกูจรเราอดุรวะดินี่อินชาอัลลอฮุตะอาลาที่ไต้หวัน74เรามองตาลามิยเรามองตาลามิยอีไต้หวันนัมเบอร์74เมี่ยวมาจรเราตุดุวะเล่นละต่อมาဖြစ်ပါတယ်แล้วอุซอปัตถมาอุซอปัตถมา อัลลอฮุชิเมกะกุรอานเจนอเมเทมါကျွန်တော်တို့ကိုဒီဥပ္ပုဒိလစောင့်ထင်းခြင်းကိုပြည့်ပြယ်စေတော့အရာကိုအတူချုပ်ကျွန်တော်တို့ကိုဆူရာတุลဘာကာရာအာယရ80နဲ့90မှာကျွန်တော်တို့ကိုအတိလင်းမိန့်ကြားတော်မူထားပြီးဖြစ်ပါတယ်ဒီအမိန့်တော်ကတော့အာအူဇူဘီလ္လာဟီမินရှိုင်တာန ிர் ရဂျီမ် فالآن باشروهن وبتوما كتب الله لكم نبتي အခုအချိန်ခါမှာတော့တဲ့ဖလအန်ဘာရှိရုဟွန်အတင်တို့ဒီဒူမဒူမရိုး ਨੇ ပေါင်တင်းနှုတ်ရပါပြီတဲ့ဒူမရိုးဆိုတာကမိမိရဲ့ဇနီးမယားကိုဆိုလိုခြင်းဖြစ်တယ်မိမိရဲ့ဇနီးမယားများကို ဆိုလိုချင်းဖြစ်တယ်အဲ့တော့ဘာကြောင့်လဲဆိုလို့ရှိရင်ဒီအာရရောက်တော့ဘာကြောင့်ကြရောက်ခဲ့တယ်လဲဆိုလို့ရှိရင်ကျွန်တော်တို့ဟဒီတော်မှာအီကေရိုလာရှိတယ်ရေဝါယတ်ွန်အနီလ်ဘာအနီလ်ဘရာဘရာဆိုတဲ့ဘရာဘင်အာဇိဘဆိုတဲ့ဆဟာဘီအယ်ဘရာဘော်နော်တူကဘာပြောပြတယ်လဲဆိုလို့ရှိရင်လမ်မန်နက်ဇလာဆောင်းမောရမဒန် Ubudila sahutin buaya, aming docau larekama. Ya Allah dina amanu kutiba alikum musiam. Oh yunji duduk. Atinu boma. Ubudila sahutin jin ini, mepiu meni. A tau ye. Tye apsye? Tama cingkang kaya bisur. Aming docau larekama. Re. Rasabatawakaji megak lah. Kano lah. Yakrubun an nisa. Ramadhan akullah. Rasabatawakaji megak. Telah long. Telah long. Ramadhan telah long. Nio nyao mimi. yeah zanimi yana ko kai ko maka ja rawu de ba jao ne su ro shin mimi ko mimi duro ga ah uh, di tisa ma shi ja bu takari ya ma ro ala da tisa ma shi ja bu to ro da jao fa anzalallahu allah hu shine ga di aya ro go alimallahu annakum kuntum taqtanuna anfusakum fa taba alaykum allah shine ya amino go eh fi zam mi ja re bo so ro da ga no အဲ့ဒါကြောင့်မလို့အလ္လာဟ်အရှင်မြတ်ကဒီအမိန့်တော်ကိုချပေးတယ်ဒီဒီဆင်ပြန်ချက်ကကျွန်တော်ဘူခါရီကျမ်းထဲမှာလာရှိတယ်အိုဟိုင်လာလကွမ်လိုင်လာတဆီယာမင်ရဖသုအီလာနီဆာယီကွမ်အလ္လာဟ်အရှင်မြတ်ကဒီအာယရောကိုအဲချပေးတော်မူတယ်ဖလအနာဘာရှိရူဟွ ন্না ဝဘတဝမာကတဘောလာကွမ်အခုမှတော့အတင်တို့ဒီအီမီရိုရဲ့ဇနီးမြအဖင့်ဟလာဆိုလိုတာကအဲ ပေါင်းတင်ဆက်ဆံလို့ရပြီဗောနောမိမိဇနီးမဖြစ်ပေါင်းတင်ဆက်ဆံလို့ရပြီအဲ့တော့ဒါကိုဘတ်ဒီအမိန်တော်ကြောင့်အမိန်တော်ကနေကျွန်တော်ပါသိရတယ်လေဆိုလို့ရှိရင်ဥပုပ်တိလစောင့်ထိန်တဲ့အခါမှာဟဲ့လားနေ့အချိန်ဗောနောဥပုပ်တိလစောင့်ထိန်တဲ့အခါမှာဟဲ့လားကျွန်တော်တို့အဲလင်မယားအတူမြင်ရဘူးနော်အယ်ဂျီမာအူလို့ခေါ်တော့ပေါင်းတင်ဆက်ဆံမှုမပြုတ်ပါဘူးအဲ့တလောပြုတ်လို့ရှိရင်ဒါဟာ အကြီးအမားဆုံးပြမှုဖြစ်တဲ့ဥပဒေလစောင့်သိတဲ့အခါမှာအဲ့တော့ဥပဒေလစောင့်သိတဲ့အခါဆိုတော့ဘာလို့လုပ်ရလဲဒါကိုကျွန်တော်တဘောပေါက်နားလဲပို့အရေးကြီးတယ်နော်ကျွန်တော်တို့ပြီးခဲ့တဲ့ထိုင်ဝမ်အဆမှာပေါ့နော်ပထမထိုင်ဝမ်မှာကျွန်တော်တို့ဒီကြောင်းရံနဲ့ပတ်သက်ပြီးတော့လေ့လာခဲ့ပါတယ်နံပါတ်1ကျွန်တော်တို့ဥပဒေလစောင့်သိခြင်းရဲ့အသေးစိတ်ကိုကျွန်တော်သိရှိဖို့အရေးကြီးတယ်အဲ့တော့ရှူတောင်တစ်ခုကနေကျွန်တော်တို့ကြည့်ရမယ်ပေါ့နော်နံပါတ်1က

အ်ဆောမ်လို့ပြောလိုက်တဲ့ခါမှာဘာကိုဆိုလိုတာလဲဒါကျွန်တော်တို့အ်ဆောမ်ရဲ့အသေးစိတ်အာရီဖ်ကိုတိရှိနားလည်ဖို့အရေးကြီးတယ်အ်ဆောမ်ဆိုတာကအစ္စလာမ်ညအရောမှာဗောနောအတ်တအ်ဘူတူလီလာဟီဆူဘဟာနာဟူဝတအာလာတူပန်နိုင်ရှင်ချင်းခါဝုကုကွယ်မှုအပေါင်းချွေးရင်ချင်းအပေါင်းမှာကင်းစင်တော်မူတော့အလ္လာဟ်ကိုရှင်းမြဲအားခါဝုကုကွယ်မှုပြုတော်အနေနဲ့ဘီလ်အင်စကီအနီလ်အက်ကလီဝက်ရှူဘီဝက်ဆာအီရီလ်မူဖတ်တိရာတီ စာချင် dulu, shepherd, းတောက်ချင <hygiene ends> ်းနဲ့ဥပ္ပဒိလကူပြက်ပြယ်စီတော့အရာအများကိုထိမ့်ချုပ်ခြင်းတဲ့အလ္လာဟူရှင်မြတ်ခအိုကုကွေမှုပြုတော်အနေနဲ့စာချင်းတောက်ချင်းဥပ္ပဒိလများကိုပြက်ပြယ်စေတဲ့အရာများကိုထိမ့်ချုပ်ခြင်းဘယ်ချိန်ကနေပဲရင့်ဒီလဲမင်တူလူလ်ဖဂျရီအယ်ဖဂျရဝနနဖဂျရချင်းဝနဖဂျရချင်းစတာနဲ့အီလာဂူရူဘီရှမ်စ်နေဝင်တဲ့အချိန်တိတိုင်း ดาณีအချင်းပေါ့เนาะအဲ့တော့ဒီနေ့အချင်းကြားတော်တွင်းနှဲမှာဥပုပ်သီလာစောင့်ထင်းတဲ့တော်တွင်းလို့ခေါ်တယ်အဲ့ဒီအချင်းတွင်းနှဲမှာအဲလီမ ියා တူတူပေါင်းင်းဆက်ဆံလို့မရဘူးเนาะဒါတိအတိချစ်ဒီဒီအရရောမှာနံပါတ်1ဥပုပ်သီလာကိုပြက်ပြယ်စီတဲ့အချက်ဒီဒီအချက်ဖြစ်တယ်ဆိုတော့ကျွန်တော်တို့သိရတယ် တခါအလောရှိမကဆက်လက်ပြီးတော့မိန်တော်မူတယ်ဝကူလူဝရှရဘူဟတ္တယတဘိုင်ယနာလကုလ်ခိုင်တူလ်အဘီယုမင်နလ်ခိုင်တူလ်အစဝဒီမင်နလ်ဖဂျ်ဖဂျ်ရချင်းဝိနာနဲ့အတင်တို့ကဂျိုးအဲ့ချီဂျိုးကအမဲရောင်လားချီမင်ပေါ့နော်ချီမင်အမဲရောင်လားအဖြူရောင်လားအဲ့ချီဂျိုးပဲဖြစ်ဖြစ်ခြီဘို့တည်းဟိုက်ဆိုတော့ကချီမင်ပေါ့နော်ခြီတကုကအဖြူရောင်အမဲရောင်လားကွက်ကွဲပြဲပြဲတိနိုင်တဲ့အခြေဆိုလို့ရှိရင်မစားနိုင်တော့မတောက်တော့တယ် ကျို့ရှင်民တကူကအဖြူလာအမဲလာကုတ်ကွေးပြပြမတိနိုင်တီးတဲ့အချိန်မာတော့စားကြတောက်ကြဆုရဒကဒီဆာဟုရအချိန်မှာဗောနော်ညမကုန်နေဘူးဗောညကုန်ပြီတာနဲ့ဖဂျာစပြီဆိုလို့ရှိရင်အတင်တို့မစားကြနေမတောက်ကြနေတော့တဲ့အဲ့တော့ဒီအရာတော့ဒီအမိန်တော့ရကျွန်တော်တို့ဗာတိရှိရလဲဒုနီယာအချက်ဥပုပ်ဒီလိုက်ကိုပြက်ပြယ်စီးတယ်အချက်ဒီစားခြင်းတောက်ခြင်းဆိုတော့တိရတယ်နော်နံပါတ်၁ကအဲဒီ ဇနီးမောင်နှံဆက်ဆံခြင်း number 2ကစာချင်းတောက်ခြင်းဒီအမိန်တော်မှာအလ္လာဟူရှင်မြတ်ကအ धिक ဥပုပ်တိလပြည့်ပြည့်စုံတဲ့အကြောင်းကိုအကြောင်းရင်းကိုဖော်ပြထားပြီးဖြစ်တယ်။အဲ့တော့ဒီဥပုပ်တိလအ धिक ဒီနချက်နဲ့ပတ်သက်ပြီးတော့ဟာဒီသ်တော်မှာတမန်တော်မြတ်ဆလ္လာလာဟူအလัยဟိဝါဆလမ်ကအတိဒီအကြေတွွန်ပြန်လဲပြီးတော့ကျွန်တော်တို့ကိုဖော်ပြထားပါတယ် အဲ u, uh, ceksin, aky, ara, tortilla, lo, ့တ you know ော့ဥပုတ်ဒီလကိုပြက်ပြယ်စီတယ်အချက်ကဒီနေ့5ချက်ရှိပါတယ်ဥပုတ်ဒီလကိုပြက်ပြယ်စီတယ်အချက်ကခုနကျွန်တော်တို့ဆိုရာတူလ်ဘာကာရာယရတရ80နဲ့ခွန်ပုံမှာမူတည်ပြီးတော့အချက်5ချက်ရှိတယ်ဥပုတ်ဒီလပြက်ပြယ်စီတော့အချက်5ချက်ရှိပါတယ်နံပါတ်3ကပါလဲနံပါတ်3ကအယ်ဂျီမာဦးလို့ခေါ်တော့နော်ကျွန်တော်တို့အယ်ဂျီမာဦးဆိုတာကအဲဇနီးမောင်နှံပေါ့နော်ဇနီးမောင်နှံအပေါင်းင်းဆက်ဆံခြင်း အပေါင်င်းဆက်ဆန်ဆက်ဆန်ချင်းကြီးအကြီးမားဆုံးတော့ပြိမှုဖြစ်တယ်ပြိမှုဆိုတာကဥပုသီလစောင့်နေတဲ့ကပြောတာเนาะရမဇန်လမကြီးမှာအဲ့တော့အဲ့တော့ရမဇန်လမကြီးပဲဖြစ်ဖြစ်တခြားတော့ဆွတ်နာပေါ့เนาะဖာရဒွန်းပဲဖြစ်ဖြစ်နဖလံပဲဖြစ်ဖြစ်ဖာရဒွန်းဆိုတာကရမဇန်ဥပုသီလမဆောင်ထိုင်လို့မရတဲ့တာဝန်အရာစောင့်တဲ့ဥပုသီလပဲဖြစ်ဖြစ်တို့မဟုတ်နဖလံဆွတ်နာဥပုသီလပဲဖြစ်ဖြစ်ဆွတ်နာဥပုသီလဆိုတာဥမာအဖြစ်ကျွန်တော်တို့ရမဇန်လ မဟုတ်တဲ့တခြားလာမှာအပတ်စဉ်တင်းင်းလာဂျာတာဗဒေးတိုင်းဥပုတ်ဒီလာစောင့်ထိန်လုံးရတဲ့ဒါဆွတ်နာအဲ့ဒါလိုဥပုတ်ဒီလာဆွတ်နာပဲဖြစ်ဖြစ်ရောင်မတော်ဥပုတ်ဒီလာပဲစောင့်ထိန်တဲ့နေ့အချိန်မှာဗဂျေအချိန်ဝင်တဲ့ချိန်ကနေဝင်တဲ့ချိန်ဤလောက်အဲ့ဒီတောတွင်းထဲမှာအဲ့ဒီဂျာအချိန်မှာအင်မရကိစ္စပြုမိတယ်ဆိုလို့ရှိရင်အချိန်မှဆုံးပြိမှုဖြစ်တယ်အဲ့ဒါလိုပြိမှုအဲ့ဒါလိုပြုပြုမိပြီးကျူးလို့မိပြီးဆိုလို့ရှိရင်ဥပုတ်ဒီလာပြက်ပြီးနံပါတ်၈ อุบูดีละเป็ดรบีอะรอเป็ดรบะอะโจเซกะบาเลาะออกมาเลยกอตวะผิดยามินัมเบอร์1กอตวะซอรากะไอ้นี่อะซารอมฎอนพี่หินอะซาทูออกมานัมเบอร์1อะซาทูดาพี่บีล่ะไม่ภีบูดีเฉกกาเยจีเดอัลจิมาอูลิเมียปาวนินเซซันจินอุบูดีละส่องในเนี่ยคามากอตวะผิดยามิไม่ภีบูกัฟฟารอไทเดไอ้กัฟฟารอกะยูโยกัฟฟารอมูบูอัลกัฟฟาระตุลมุกัลละซะ ជីលីတော့တန်ထိုက်တယ်ជីលីတော့တန်ဂျေးပေးရမှာတန်ဂျေးဆိုတာကဒီကဖာရဘောနော်ဖီဒီယအယ်ဖီဒီယလောကော်အယ်ကဖာရကိုရအဲ့တော့အဲ့ဒီတန်ကဘာလဲ2မျိုးရှိတယ်နော်ကျွန်တော်တို့ဥပုသီလာစောင့်နေတဲ့ခါမှာဒါကျွန်တော်တို့ထိနေရမယ်ပြုမိပြီဆိုလို့ရှင်နော်ဥပုသီလာပြက်ပြီအဲ့ဒီနေ့ရအစားကော်တော်ဖြည့်ရမယ်ဝါကြီးမဖြည့်လို့မရဘူး တခါကဖာရာထိုက်တယ်ကဖာရာဆိုတာကတန်ကြေးဆော်ပါမယ်အဲ့ဒီတန်ကြေးကဘာလဲ၃မျိုးရှိတယ်နံပါတ်၁ဂျွံတယောက်တကောင်ယူပါမယ်ဂျွံနာမရိုးရိုးဂျွံမဟုတ်ဘူးမွတ်မီနာယုံကြည်တော်ဂျွံယုံကြည်သူပေါ့နော်အီမန်ရှိတော်ယုံကြည်တော်ဂျွံတယောက်တကောင်ယူပါမယ်ကျွန်တော်ခင်မှာဂျွံမရှိဘူးအဲ့တော့ဂျွံမရှိဘူးနံပါတ်၂ဂျွံမတွေ့ဘူးဆိုလို့ရှိရင်နံပါတ်၂ဘာလုပ်ရမလဲ صيام شهرين متتابعين نلا ဇက်တိုင်းရက်ပေါင်း60ဇက်တိုင်းတည့်ရမှာမပြည့်ရဘူးဥပဒေလာစောင့်အောင်မယ်ဒါကဖာရာလို့ခေါ်တယ်ဒါဒုတိယအဆင့်ဂျွန်းတယောက်တကောင်ပြူရမယ်မွ슬င်ယုံကြည်တော်မူအမင်ဂျွန်းတယောက်ဂျွန်းမရှိဘူးမတွေ့ရှိခဲ့ဘူးဆိုလို့ရှိရင်နလာဇက်တိုင်းပြည့်လို့မရဘူးဥပမာဖြင့်ရက်ပေါင်း30ဥပဒေလာစောင့်ပြီးပြီးတည့်ရပြည့်သွားတယ်ဆိုလို့ရှိရင်အဆပြန်စားတယ် ပြလို့ကိုမရဘူးရရဲ့60ရရဲ့ပေါင်း60နလားတိတိနော်အဲ့တော့အကြောင်းခံမရှိပဲအစ္စလမ်တရားတော်ကခွင့်ပြုထားတဲ့အကြောင်းခံမရှိပဲပြည့်လို့မရဘူးအစ္စလမ်တရားတော်ကခွင့်ပြုထားတဲ့အကြောင်းခံရှိရင်တော့ပြန်စရစရာမလိုဘူးပေါ့နော်ပြီးမှအဲ့ဒီအကြောင်းခံကုန်ဆုံးသွားတယ်ဆိုလို့ရှိရင်ပြန်စဥပမာဖြင့်ခီးထွက်မိတယ်ပေါ့နော်ခီးထွက်ဖို့အတွက်အကြောင်းခံပေါ်လာတယ်ပေါ့နော်တမီတက်တက်ထွက်တာမဖြစ်ရဘူးနော်ဒါကျွန်တော်တို့တိပိတာဖြစ်တယ်တမီနေတက်ထွက်လို့ဒါမ အစပြန်စရ ோம் တို့မို့ဖျားနာတယ်မထားနိုင်တော့ဘူးဒါကကိုယ်ရွေးချင်မှုပေါ့ကိုယ့်ရဲ့လှုပ်အားလှုပ်ရဲကြောင်မဟုတ်ဘူးနော်အဲ့ဒါလိုအစ္စလာမ်တရားတော့ကဖျားတယ်တို့မို့ခီးထွက်စရာရှိလို့ထွက်တယ်ဆိုလို့ရှိရင်ခီးကပြန်လာတဲ့အခါမှာဖျားပြီးပြန်ကောင်းတဲ့အခါမှာရက်ပေါင်း30ဆောင်းဥပဒေလာဆောင်းပြီးဆက်ဆောင်လို့ရတယ်တို့မဟုတ်ဘူးဆိုလို့ရှိရင်တော့အစနေပြန်စရမယ်ဒါဒုရီယာအဆင့်တတိယအဆင့်ကနော်ကျွန်တော်တို့ကျွန်တော်တို့ရောက်တကောင်းပြူဘူးလည်းမရှိဘူးလို့အမင်းလား Yep ดีละปองณละบ่เนาะ Yep ปอง60 Yep ปอง60เลยเจ้าတို့ก็ไม่ส่องไหนบุสรุษ ình บ่าเลาะมาเลยซินเยรา60ถมินจ้วยอ่ะเมซินเยรา60กูถมินตะเนจ้วยอ่ะเมเอ้อถมินจ้วยมะล่ะโตมะโหตรุโกอาสาอาสาไปมะล่ะอาสาสาไปรุ่นชิงโตอ่ะดีกิโลเนี่ย100กรัมเปาะสรุดาก็60กรัมเปาะย่ะเนาะกิโลเวเน่ kilowatt 30กรัมဆိုတော့60กรัมပေါ့တစ်กิโลမှာ1000กรัมရှိတာဟုတ်အဲ1000กรัมဆိုတော့กิโล1000กรัมဆိုกิโลတစ်ဝက်เนี่ยကျွန်တော်တို့10กรัมกิโลတစ်ဝက်เนี่ย10กรัมจုံซานซานပြရင်ဆိုလို့ရှိရင်กิโลတစ်ဝက်เนี่ย10กรัมတို့မို့จုံဆိုလို့ရှိရင်ละกิโลတစ်ဝက်10กรัมတို့မဟုတ် โกอ่ะตะเมนตะเน่แช่ไปแล้วตะเมนยอหินยอจ้วยจินเลยย่ะเนาะดาโกเยณีณี่แดเตราเยซ้าดอกมามูดีเลยเนาะตะชุฎีดาจ่มซ้าดาโอ้ตะชุฎีดาสั่นซ้าดาไม่ดูบ่เนาะเออดาตัตติยาเส้นเส้นยาอยาก60กุตะเน่อวะตะเมนจ้วยยามิดากัฟารอบายบายกัฟารอเลอุบูดีละสร้างเทิงดอรอมฎอนละเมอุบูดีละภิภิสนนาอุบูดีละภิภิ မိမိရဲ့ဇနီးနဲ့ဟုတ်လားတွတ်မှုဇနီးကမိမိရောက်ကြနဲ့ပေါင်းရင်ဆက်ဆံမိတယ်ဆိုလို့ရှိရင်ဒါအဲ့ဒီနေပြည့်ပြီးကကတော်ဖြည့်ရမယ်ဒီနေ့အစားကဖာရာထိုက်တယ်ကဖာရာဒီ၃စင်ပါနော်ဒီ၃မျိုးထဲကတစ်မျိုးပြုတ်လောက်ကိုလောက်အောင်အဲ့တော့အထောက်ထားကြကျွန်တော်တို့မွတ်စလင်ဂျန်တွေမှာပေါ့နော်မွတ်စလင်ဂျန်တို့မြေထဲမှာဒီတာဝကတို့ကတို့ရဲ့အမျိုးသမီးနေဂျီမာပြုမိတယ်ပေါ့နော်ရမဇန်လာမြန်မာ မန္နမေဆလ္လာလာဟူအလัยဟီဝဆလ္လာမအိုင်းလာရောက်ပြီးတော့သူကမင်းမြန်တယ်နော်မိမိရဲ့ဇနီးနဲ့သူကပေါင်းတင်းမိလေပေါ့နော်ထိုအခါမှာတမန်မေကသူ့ကိုမေးတယ်ဆလ္လာလာဟူအလัยဟီဝဆလ္လာမဟယ်တာဂျီဒူရကဘတန်ဂျုံတရောက်တကောင်းပြုလိုက်လားတဲ့ကောလာလမပြုနိုင်ပါဘူးရာဆလ္လာလာဟူတဲ့တမန်မေသူ့ကိုဆက်မေးတယ်ဟယ်တတ်သ်တဗီရူဆီယာမာရှဟရိုင်းနလာဥဘူဒီလားစောင့်ထိုင်းနိုင်လားတဲ့ ဇဒိုင်နလားဥပုပ်တီလာစောင့်နေနိုင်တာတဲ့ကောလန်လာမစောင့်နိုင်နိုင်ပါဘူးတဲ့အတမန်နမေကသူ့ကိုဆက်လက်ပြီးတော့မိန်နမူတယ်ဖာအိုတိင်စစ်တီနာမစ်ကီနာအဲ့ဒါဆိုလို့ရှင်မစ်ကင်60စင်ယရာ60ကိုထမင်းကျွေးလိုက်ပါအစားအစာကျွေးလိုက်ကျွေးမှုလိုက်ပါတဲ့အဲ့တော့ဘူဟာရီနဲ့မုဆလင်ဂျန်တို့မြေထဲမှာရှေးလျတဲ့ဟာဒီသအဖြစ်စဉ်မြန်ထားတဲ့ဒီဟာဒီသအဲ့တော့နံပါတ်၁ဥပုပ်တီလာကိုပြည့်ပြယ်စီတယ် ချက်နံပါတ်3ဒီဒါအကြီးအစုံအကြီးစုံပြတ်မှုဖြစ်တယ်ဒါကဘာလဲဆိုလို့ရှိရင်ဥပ္ပတိလာစောင့်နေတဲ့အခါမှာတော့ပြတ်မှုဖြစ်တော့တာဗောနောဥပ္ပတိလာမစောင့်နေတော့ဒါပြတ်မှုမဟုတ်ဘူးเนาะဟလောမလီမယာဆိုတာနေကာနဲ့ပြုတ်ထားတယ်လေမယာဒါကဥပ္ပတိလာစောင့်နေတဲ့အခါကိုဆိုလို့ချင်းဖြစ်တယ်အဲ့တော့ဥပ္ပတိလာကိုပြက်ပြက်စီလက်ချက်နံပါတ်3ဒီဥပ္ပတိလာစောင့်နေတဲ့ဒီဖဂျာဝင်းတဲ့အချိန်ကစပြီးမဂရစ်နေဝင်တဲ့အချိန်ဒီ တိုင်းအောင်ဒီတောတွင်းထဲမှာဒီဂျားအချိန်မှအာဇနိမမယားကိစ္စဟာလာအာပြုမိတယ်ဆိုလို့ရှင်ဥပဒေလားပြပြပြီးအဲ့ဒီနေ့ရအစာကော်တော့ပြရမှာပြတို့ကဖာရတန်လဲထိုက်တယ်ဒါနံပါတ်၈အချက်နံပါတ်2ကအင်ဇာလุลမနီဘိခတိယာရီမိမိရွေးချယ်မှုဖြင့်အာတောက်ရေကိုထွက်စီတာနော်မိမိရွေးရှိမှုမိမိရလောက်ရဲ့ကြောင့်မဟုတ်နော်ဒီနန်းရှုပ်တာဘေးဖြစ်ဖြစ် ไกลတွေတာပဲဖြစ်ဖြစ်တော့မဟုတ်တစုံတည်းอ่ะအတုံးပြူပြီးတော့เนาะတောက်ရီထွက်စီတယ်ဆိုလို့ရှင်ဒါအဲ့ဒီနေဥပုပ်ဒီလာပြတ်သွားပြီးเนาะရာခစိတ်จောင်ပေါ့เนาะအဲ့ဒီနေရဥပုပ်ပြတ်သွားပြီးဘာကြောင့ त, ်လဲဆိုလို့ရှင်ဥပုပ်ဒီလာစောင့်နေနေဆိုတော့ကမစားမတော့ပဲနေတာမဟုတ်ဘဲเนาะအတိကကျွန်တော်တို့ကဒီအယ်အင်စကူအန်ရှာဝတ်အန်ရှာဝတ်တီလပတ်နီ ဝအန်ရှာဝသလ်ဖာရ်ဂျီဥပဒိလာဆောင်နေနေဆိုတာထိမ်းချုပ်တာဘာလို့ထိမ်းချုပ်တာလဲဆိုလို့ရှင်ဝမ်ဘိုင်အစာအင်ရဲ့လိုရင်ဆန်တာအစာအင်ရဲ့လိုရင်ဆန်တာကလည်းစားချင်းတောက်ချင်းလေနော်နောက်တစ်ခုကရှာဝသလ်ဖာရ်ဂျီအရှဲအင်ကရဲ့လိုရင်ဆန်တာအရှဲအင်ကလိုရင်ဆန်တာကလည်းဒီဇနီးမရဲ့လင်မရဲ့ केसा ပေါ့နော်အဲဒါကြောင့်မလို့ဒီဥပဒိလာဆောင်နေတော့လူကအလောရှိမကဟာဒီသ်ကုဒစ်အလ်ဟာဒီသ်အလ်ကုဒ်စီမချင်ချီဂျူရောမုလ်ဟာရက ဤဆီယံဥပုသီလစောင့်နေတဲ့လူကရာတအူတဝါမဟူဝါရှရာဘဟူဝါရှာဝတာဟူမင်အဂျလီဒူဝငာရှင်မြက်အတွေ့အစာအစာစားခြင်းတောက်ခြင်းကိုဆွန့်လွတ်တယ်ပြီးတော့သူရဲ့ရာကားစိတ်ကိုဆွန့်လွတ်တယ်နော်အဲ့ဒါကြောင့်မလို့ဒီဥပုသီလကိုပြည့်ပြည့်စီတော့နော်ဥပုသီလဆီယံကိုပြည့်ပြည့်စီတယ်အချက်နံပါတ်2ကအာတုပ်ရေကိုဟလာမိမိရဲ့လောက်ရဖြင့်ထွက်စီခြင်း a solution ဥပဒေလာပြက်ပြီเนาะဒါပေမဲ့ယာက္ကဆိုင်မရှိပဲမိမိရဲ့ဇနီးကိုနမ်းလို့ရတယ်ထိလို့ရတယ်ပြဿနာမရှိဘူးယာက္ကဆိုင်မပါဘူးเนาะအဲ့တော့အထောက်ထားကပါလဲဘိုခော်ရီနဲ့မု슬င်ဂျန်တို့မြေထဲမှာအာအီရှာရာဒီယ္လာလာဟုတာအာလာအန်ဟာကုရောကိုယ်တိုင်စင်ပြန်တာတယ်အာအီရှာရာဒီယ္လာလာဟင်ဆိုာကတမန်တော်မြတ်ဆလ္လာလာဟုအလัยဟီဝဆလမ်ကြီးရောကျွန်တော်ရဲ့အိုမွန်မုမမင်တွေကျွန်တော်ရဲ့မိခင် ယွန um um no? ်ဂျီရိုးယွန်ဂျီဒူမြန်မာယခင်မွန်တူမတ်ကဘာပြောပြရလဲအန္နနဘီယဆလ္လာလာဟူအလัยဟီဝဆလ္လာမကာနာယုက బ్బ ီလတမနာမေဆလ္လာလာဟူအလัยဟီဝဆလ္လာမကာနန်ရှောက်လေရှိခဲ့တယ်တဲ့ဝဟူဝါစာအင်ဥပုဒ်တ िला စောင့်နေတဲ့အချိန်နေမှာတချို့တွေဝါရမှာတမနာမေကအင်အင်ကနေပြီးတော့ဒီပလီတို့ဘောနော်အီမမ်တော်လိုကိုထွက်တဲ့အခါမှာတူမတ်ကိုနန်ရှောက်ပြီးမှထွက်သွားတယ် နေ women, ာ်ဝါယူဘရှိရူတခါတည်းမှာဒီအိုင်ရှာတကင်းမောက်ဖတ်တယ်တမန်လုမေကဝါဟူဝါဆောအင်းဥဘူတီလာစောင်းနေတဲ့အနေထိုင်တို့တော့ဝါလကိနဟူကနာအမ်လကကုမ်လီအီရ်ဘီဟီတမန်လုမေကအမီမီရာကတ်စေ့ကိုထိန်းနိုင်တယ်ဆုလူရကရာကတ်စေ့မရှိဘူးအဲ့ဒီအချိန်နိမောဒါဟာဘာမှပြဿနာမရှိဘူးနော်ပြဿနာမရှိဘူးတို့တော့ရာကတ်စေ့မပါရဘူးဒါကိုကျွန်တော်တို့တတိပြုရမှာဖြစ်တယ်တခါကျွန်တော်တို့မွတ်စလင်ကျန်တော်များထင်ပါလေဤကဲ့သို့ဟာဒီသ်တော်တွေပေါ့ उमर बिन ابي سلمہ رضي الله عنه گا تمام نرمے صلی اللہ علیہ وسلم کو میڑے ای يقبل الصائم وبديل الصائم نو رو گا نان شو لو یا لا دے سول دا گہ ممیے زنی دے نان شو نان لو یا لا بونو فقال النبي صلی اللہ علیہ وسلم نان شو دے سول دا گہ ہلا جننرو اکاؤں لیو ناننا پی پی ہلا دی پا بھین لیو ناننا پی پی کوے میا کو چچھ جان کو پھوڑجواڑے نو چننا مو پھوڑجڑے

ဦးမ <ersch> ုဆလမကမိခုမိတ like ဲ့ဥမာဘင်အဗီဆလမကိုအဗီအဘဦးမာဘင်အဗီဆလမဆိုတာတူမရဲ့သားပဲနော်။နော်ဦးမုဆလမရဲ့သားတမန်တော်မြတ်ရဲ့နေကမပြုတ်မီအဘူဆလမနဲ့ရတဲ့သားပေါ့နော်။အဲ့တော့တမန်တော်မြတ်ကတုကိုဖြည့်တဲ့တမန်တော်မြတ်ကအဲ့ဒိလိုလှုပ်လိရှိတယ်တဲ့။ဆုလိုကဥပိုတိလာစောင့်နေတဲ့အခါမှာဦးမုဆလမကိုအနှမ်းရှုပ်လိရှိတော်မူတယ်တဲ့နော်။ ဖော <blessing> ်ကောလနဗီဆလ္လာလာဟူအလัยဟီဝဆလမ်သူကမတမန်နိုရီကမင်းတို့အာမဝါလ္လာဟီအင်းနီလာအသ်ကာကုမ်လီလာဟီဝအခရှာကုမ်လာဟူငါနာတမန်နိုရီအတင်တို့အဲထဲမှာအလ္လာဟ်ရှမက်ကိုကြောက်ရွံ့ဆုံးအလ္လာဟ်ရှမက်ကြောက်ရွံ့ပြီးအနအမိန့်နာခံဆုံးဖြစ်တယ်ဆူလာကတမန်နိုရီကဒီຢာကန်းစိမရှိဘူးကိုယ့်ရဲ့မိမိရဲ့ဇနီးကိုဥပုပ်သီလာစောင့်ထိန်တဲ့အနေအထားမျိုးမှာနန်းရှုပ်တယ်အခါမှာနော်အဲ့တော့ဒါကိုကျွန်တော်တို့ ကွေးပြာဆိုတော့တဘောပေါ်နာလေးကအကဲဥပ္ပဒိလာစောင့်နေတဲ့သူကမိမိရဲ့စိတ်ကိုမထိန်ချုပ်နိုင်ဘူးဆိုလို့ရှိရင်မထီတာမနှမ်းတာကောင်းတယ်နော်အဲ့တော့တမန်တော်မြတ်ဆလ္လာလာဟူအလัยဟီဝဆလမ်ကလည်းရှုပ်ခဲ့တဲ့ဆိုတာကအရာခန်းစိတ်မရှိဘူးရှာပါအချဟုတ်ပါစိတ်ဟုတ်ရခန်းစိတ်မရှိတဲ့ရှိနေမျိုးအဲ့တော့ဒါကိုကျွန်တော်တို့တဘောပေါ်နာလေးကိုအရေးကြီးတယ်နော်ကျွန်တော်တို့ရဲ့စင်အောင်ဥပ္ပဒိလာကိုပြည့်ပြည့်စည်တယ်ဆိုတာကမိမိရဲ့လုံရဲ့ဖြင့်ဟလာတမင်ပေါ့ရေချဲရှိရှိတုပ်ရထွက်စေခြင်းသည့် အာဥပ္ပဒိလကိုပြတ်ပြတ်စီတယ်တိုးတော်အိပျော်ရင်းเนี่ยကျွန်တော်တို့အလီဟတိလမ်လို့ခေါ်တယ်အလီဟတိလမ်အိမက်ချင်းကြောင်းတို့မို့အိပျော်ရင်းเนี่ยဟာတွတ်မို့ဒီတခါတိမ်းမှာစဉ်းစားရင်းเนี่ยကိုယ့်ရဲ့လောက်ရဲ့ကြောင်းမဟုတ်ပဲဒီအင်ဆတ်ဖြစ်သွားတယ်ဗောနော်တုတ်ရေထွက်သွားတယ်ဆိုလို့ရှိရင်ဒါမျိုးကြတော့ဥပ္ပုဥပ္ပုမပြတ်ဘူး နော်အေပြိုရင်းနဲ့အေတလံဖြစ်တာအဲ့တော့အထောက်ထားကဘူခါရီနဲ့မွတ်စလင်ဂျန်တို့မြေတမအင်းနောလာဟတာဂျာဝဇအွန်မတီမာဟဒသတ်ဘီအန်ဖုစဟတမန္နမဲကမိန်နုံမူတယ်အလ္လာဟ်ရှမက်ကငါတမန္နမဲလူထုတွေကိုတို့ရဲ့စိတ်ထဲမှာဖြစ်ပေါ်တဲ့အရာကြောင့်တို့ကိုအပြစ်မယူဘူးခွင့်လွှတ်တော်မူတယ်တဲ့အထမန္နမဲအွန်မလူထုတွေကတို့ရဲ့ဒီ စိတ်แท้မှစဉ်းစားတဲ့စိတ်နှလုံးထဲမှာစဉ်းစားတဲ့ဟုတ်လားတချိ र, ု့ကမကောင်းတာစဉ်းစားတယ်လीเนาะအဲ့ဒီမလောက်မချင်းဘောမာလမ်တအမ်မန်စဉ်းမစဉ်းတာမလောက်ရသေးဘူးဆိုလို့ရှိရင်အော်လောရှိမက်ကအာသူတို့ကိုအေးမယူဘူးခွင့်လွတ်တော်မူတယ်အောက်တတ်တက္ကလံမလောက်မချင်းမပြောမချင်းအဲ့ဒါကိုခွင့်လွတ်တယ်ဆိုတဲ့ဘူခါရီမန်ကန်တဲ့ဟာဒီသ်တော်ဖြစ်တယ်ဘူခါရီနဲ့မုစလင်ဂျန်တို့မြတ်တယ်ထဲမှာเนาะအဲ့တော့ဒီနေရာမှာနှစ်ချက်ရှိတယ်ပေါ့တစ်ချက်ကအဟေတီလမ်ဆိုတော့ကအိမ်မက်တာဒါကတော့ရှင်းတယ်เนาะ ဒါပေမဲ့ဒီစဉ်းစားတာကြတော့เนาะစဉ်းစားတာကြတော့ဒါအကွဲလွဲတော့ရှိတယ်เนาะစဉ်းစားတာကြအကွဲလွဲရှိတယ်ပညာရှင်များထံမှာเนาะအကွဲလဲရှိတယ်ဥပဒိလာပြက်တလားမပြက်ဘူးလားဘာဖြစ်လို့လဲဆိုလို့ရှင်တချို့ပညာရှင်များကစဉ်းစားတယ်ဆိုတော့ဒါကိုဦးနှောက်အလုပ်လုပ်တယ်လို့ဆိုတဲ့အမြင်ကိုမြင်ကြတယ်ဒါလေဟာလာမငံတဲ့အမြင်တစ်ခုဖြစ်တယ်เนาะ တော့ပညာရှင်များကဒီစဉ်းစားတာနဲ့ပတ်သက်ပြီးတော့ဥပဒေလာပြက်သလားမပြက်ဘူးလားနဲ့ပတ်သက်ပြီးတော့အကွဲလဲဖြစ်ကြတယ်အီမာမမာလစ်ထာမာကတော့ပြက်တယ်အီမာမမာလစ်မာလစ်မာလစ်အီမာဇာမာပေါ့နော်ဒါပေမဲ့ဂျုံဟုရူလာမာဂျုံဟုရူလာမာဆိုတာကအများပညာရှင်များကျွန်တော်တို့ဟန်နာဖီမဇဟပ်ရှာဖီမဇဟပ်နဲ့ဟမ်ဘလီမဇဟပ်မပြက်ဘူး စင်စားရလေဆိုလို့ရှိရင်ဗောနောစင်စားရလေဆိုလို့ရှိရင်အဲ့တော့ဘယ်လိုပဲဖြစ်ဖြစ်ဟိုကျွန်တော်တို့မစင်စားတာကောင်းတာပို့ဥပ္ပတိလာစောင့်နေတဲ့အခါမှာမစင်စားတာဟိုဓာတ်ပြီးတော့ဒါဆိုလို့ရှိရင်ကွဲလွဲမှုကနေပြီးတော့ကျွန်တော်တို့အာကင်းလောတော်ပြီးဗောနောဒါအကောင်းဆုံးမစင်စားတာကောင်းတယ်အဲ့တော့နံပါတ်2ကဒီဥပ္ပတိလာပြည့်ပြဲစီတဲ့အချက်နံပါတ်2ကမိမိရရွေးချယ်မှုမိမိရလောက်ရပြင်း இயே ချက်ရှိရှိတုတ်ရေထွက်အောင်ပြုတ်လို့ချင်းဒီဥပိုလ်ဒီလာပြက်တယ်เนาะနံပါတ်3ကအလအကလူစားခြင်းအဝိရှုရ်ဘူတော့မှတောက်ခြင်းစားခြင်းတောက်ခြင်းစားခြင်းတောက်ခြင်းဆိုတာတမင်တက်တက်စားတာရည်ရချက်ရှိရှိစားတာမိပြီးတော့စားရင်တော့မပြက်ဘူးเนาะမိပြီးတော့စားမိတယ်တောက်မိတယ်ဆိုလို့ရှိရင်မပြုတ်ဘူးအခုဟာတမင်တက်တက်တည်ရတဲ့အတိုင်းကိုဥပိုလ်ဒီလာစောင့်နှင်းတာတည်ရတဲ့အတိုင်း ဖ جر အချိန်ဝင်တဲ့ချိန်ကနေစပြီးတော့နေဝင်တဲ့ချိန်မဂရဘ်အဝင်အချိန်ညးမှာရည်ရဲ့ချက်ရှိရှိတမင်တက်တက်စားတယ်တို့မို့တောက်တယ်ဆိုလို့ရှိခုပုတ်ဒီလာဆောင်းထိုင်းတဲ့လူကဥပုပ်ဒီလာပြတ်သွားပြီအဲ့တော့စားတယ်ဆိုတာကနှာခေါင်းဒီနို့ဘဇက်နဲ့ပဲစားစာပေါ့နော်ဘဇက်နဲ့ပဲစားစာတို့မို့နှာခေါင်းနဲ့တွင်းတွင်းတစ်ချက်နှာခေါင်းနဲ့ပိုက်တွင်းတာနော်နှာခေါင်းနဲ့တွင်းတွင်းနှာခေါင်းနဲ့တွင်းတာဟလာအစားတာရည်တွေတွင်းတာရှိတယ်နော်ဆေးလေးတောက်တာရှိတယ် ဆေးလေရနော်ဆေးလေရပြီးအခုငွေတာလေပြက်တယ်နော်အဲ့တော့ဘလူးစားစာပဲဖြစ်ဖြစ်တမင်တက်တက်စားလို့ရှိရင်ပြက်လေအထောက်အထားကရှင်းနေလေနော်ကုရ်အာန်ကျမ်းတော်မြတ်မှာဝါကူလူဝါရှရိုဘူဟတ္တာယတဘိုင်ယာနာလကုလ်ခိုင်တူလ်အဘီယုမင်လ်ခိုင်တူလ်အဆဝဒီမင်လ်ဖဂျူဖဂျာ şey မွေမချင်းအတင်းတို့ဒီစားကြတောက်ကြတဲ့နော်ချီမင်ကျူးချီမင် အဲ့မဲ့အဖြူ क्वे ပီဆိုလို့ရှိရင်မစားနိုင်တော့မတောက်နိုင်တော့တဲ့ဆိုတော့ဒါကထိမ့်ချုပ်တော့ဥပုပ်တူလာစောင့်နေတော့အဲ့တော့စ ăn ရင်ပြကျွန်တော်ဗာနား ਲੈ နိုင်တယ်လေ expectation ဝင်ပြီးစားမိတယ်တမိတဲ့စားမိတယ်တောက်မိတယ်ဆိုလို့ရှိရင်ပြတ်တယ်ဆိုတော့နားလေเนาะတခါကျွန်တော်တို့ဒီအစအူတောဖီလ်အန်ဖ်အနေခန်းတဲ့ကိုဆေးရီတွင်းတာဒါလည်းပြတ်တယ်เนาะစားတာစားတောက်တဲ့ သာတောက်တာ ਨੇ အတူတူပဲပေါ့နှာခေါင်းထဲကိုနှာခေါင်းထဲကိုဆေးရည်တွင်းတာနှာခေါင်းထဲကိုဆေးရည်တွင်းတာလည်းပြက်တယ်။ဘာကြောင့်လဲဆိုလို့ရှိရင်ဒီကျွန်တော်တို့ဟာဒီသ်တော်မှာလကိဒ်ဘင်ဆဘ်ရာဒီယ္လာဟူအန်ဟူ యే လကိဒ်ဟာဒီသ်တော်မှာသမန်အေမီကမိန်ုံမှုလေဝဘယ်လီဖီလစ်စတိန်ရှာကေလအန်တကုနာစာအီမန်နော်ဥပုတိလာစောင့်ထိန်တဲ့အခါမှာလွေးရည်အတင်းဝစုပြတဲ့အခါမှာနှာခေါင်းကို၄ဆေးရည်တဲ့အထဲကိုဥပုတိလာစောင့်နေတဲ့အခါမှာရေတအားအထောက် အထဲကိုမထည့်နဲ့ရေဝင်သွားနိုင်တယ်ဗျဥပုပ်တိလာပြက်သွားမယ်အဲ့တော့ဒါကိုကြည့်ရှင်းအပြင်ပါလေနှာခေါင်းထဲကိုဗာပဲတွင်တွင်เนาะကျွန်တော်ဆေးရည်တွင်းတယ်ဆိုလို့ရှိရင်ဥပုပ်တိလာပြက်တယ်ဆိုတာသိရတယ်တခါအစာအတော့အစာထိုးတာလဲပြက်တယ်အစာအတော့ရဲအစာထိုးတဲ့အရာဒီလဲဥပုပ်တိလာကိုပြက်စေတယ်အဲ့တော့အစာအတော့အစာထိုးတဲ့အရာနှမျိုးရှိတယ်နံပါတ်၁ တွေးတွင်းတာနံပါတ်3တွေးတွင်းတာဥပုပ်ဒီလာစောင့်ထိန်တော်တူကတွေးတွင်းလို့ရှိရင်ဥပုပ်ဒီလာပြက်ပြီเนาะအဲ့တော့ယောဂာအချိန်နေကြောင်းလိုအပ်လာလို့တွင်းတာရတယ်လေခွပြူတာတို့တော့အဲ့ဒီနည်းတွေ့တော့ပြန်ကောင်းတဲ့ခါမှာယောဂာပြန်ကောင်းတော့အချိန်ညပြန်ကောင်းသွားလို့ရှိရင်အဲ့ဒီနည်းတွေ့ပြန်အစားထိုးရမယ်ကောတော့အစားထိုးရမယ်ဥပုပ်ဒီလာပြန်စောင့်ထိန်ရမယ်ဒါကိုကျွန်တော်တို့အားနားလည်ဖို့အရေးကြီးတယ်เนาะတွေးတွင်းခြင်း ဘာကြောင့်လဲဆိုလို့ရှိရင်တွေးတွင်းနေဆိုတာကအစားအတော့အစားထိုးကိုအစားအတော့စရခြင်းအပြင်ကျွန်တော်ရဲ့ခန္ဓာကိုယ်ကပါဖြစ်လာတယ်ဆိုလို့ရှိရင်အင်းအားတွေရရှိလာတယ်တွေးတွင်းလိုက်ရင်လဲလို့ပဲလေအင်းအားရှိလာတို့ကเนาะတွေးဒီအစားအတော့ရဲ့ကိုစားဖြစ်တီအတွက်တွေးတွင်းခြင်းဒီလေအစားအဒီအစားအတော့နေရယူတီအတွက်ဥပ္ပဒိလာကိုပြက်စီနေเนาะအစားအတော့ရင်အစားထိုးနံပါတ်1နံပါတ်2ကစေးထိုးတာအဲစေးထိုးတာက น้ําမျိ न, ओ, ုးရှိတယ်နော်တစ်မျိုးကအစာအတော့အစာထွက်အစာထိုးစေးထိုးတာအစာအတော့အာဟာရဖြစ်အောင်အစာအတော့အတွက်ကိုစားထိုးတဲ့စေးດີရှိတယ်လीဗီတာမင်ဟိုဟာအာဟာရဖြစ်အောင်အဲ့ဒါလို့စေးထိုးရင်ပြက်တယ်အဲ့ဒါလို့စေးထိုးတိုင်းတွင်းတာပြက်တယ်တိုးတော့အစာအတော့အစာထိုးတဲ့စေးမဟုတ်ဘူးဥမာဖြင့်ကျွန်တော်ဟာခန္ဓာကိုယ်မှာဗိနီယာဆိုပါစို့ เนี่ยตะเนี่ยมาအစိုက်ရှိတယ်အဲ့ဒီအစိုက်ပြဲဈေးထိုးတာအစိုက်ပြဲတယ်ပြဲဈေးだเนาะငွေไก่မိတာတို့ဟာล่ะกินไก่မိတာတို့ဥပ္ပ ତି လာสร้างเนเนี่ยအခါမျိုးမှာဥပမာပေါ့เนาะအဲ့ဒီအစိုက်ကိုပဲပြဲဈေးတယ်အဲ့ဒီဈေးကအစားအတော့အွဲ့ကိုစားခုကိုစားပြုတ်တယ်ဈေးမဟုတ်ဘူးဆိုလို့ရှိရင်ဈေးထိုးလို့ရတယ်အဲ့လိုဈေးอ่ะเนาะဘာကြောင့်လဲဆိုလို့ရှိရင်အတีกဥပ္ပ ତି လာကสร้างထိနေတယ်ဆိုတာဗာလေကျွန်တော်တို့အစားအတော့ရေနမ်ပတိရှဝတ်ตุลပတ်တန် လုံးပိုက်ရဲ့လိုအင်ဆန်တာလုံးပိုက်ရဲ့လိုအင်ဆန်တာဆိုအစာတောက်ပြီเนาะနောက်တစ်ခုကရှာဝတ်တူလ်ဖာရ်ဂျ်အ şeynga ရဲ့လိုအင်ဆန်တာအဲဒါရောလိင်မအရိစ္ဆာပေါ့နော်အဲ့တော့အစာတောက်အစာထိုးတဲ့အရာမှန်းနေမလားဥပုပ်ဒီလာပြည့်ပြင်းစီတယ်အဲဒါကြောင့်မလို့ဆေးထိုးတာနှစ်မျိုးရှိတယ်တစ်မျိုးကအစာအတောက်အတွက်ကိုယ်စားထိုးတဲ့ဆေးတွေရှိတယ်ဗီတာမင် C တွေအာဟာရ C တွေအဲ့ဒါထိုးလို့ရှိရင်ဥပုပ်ဒီလာပြည့်တယ်เนาะနောက်တစ်မျိုးကအစာအတောက်ကိုယ်စားမဟုတ်တဲ့ဆေးတွေကထိုးလို့ရတယ်ဒါပြည့်တနာမရှိဘူးဥပုပ်ဒီလာမပြည့်ဘူး เนาะอุโบตีละมเป็ดบุถ้ากูเจอโนอ่าน้าเลยบุหล่ออะเดอี้จี้บาดิเนาะเอ้ออุปโบตีละเป็ดเปียสิเดอัจฉะนัมเบอร์3กาตะเมนนกาซ่าดาตอกดานัมเบอร์4บ่เนาะตะเมนกาซอกซ่าดาตอกดานัมเบอร์5อุโบตีละซ่องเทนชินนัมเบอร์5กาอัลฮาจามาลูกขอเดต้วยถုတ်ดาต้วยต้วยถုတ်ดาขานากูก็นี่ต้วยถุงอยู่ อุบุดีละเป็ดเนาะดาโกจนรฮัจจำมาလို့ခေါ်တယ်အဲ့တော့ဟာဒီသော်မှာတွေးထုတ်ချင်းခံရတဲ့လူပါမကတွေးထုတ်ပြီးတော့သူလည်းပြက်တယ်နဲရောက်လုံးဥမမပြင်းနဲရောက်လုံးဥบุดီလာစောင့်နေတဲ့သူစူပါစူနဲရောက်လုံးပြက်တယ်အထောက်ထားကပါလေကျွန်တော်တို့ဒီအီမာမ်အာ흐မတ်တင်နဲ့အီမာမ်မုဒါဝုဒ်ဆင်းမြန်တဲ့ဟာဒီသော်เนาะကျွန်တော်ရှဒက်ဘင်အောစရာဒီယ္လာဟူအဟီဟာဒီသော်တမန်တော်မြတ်ပါမိတ်လို့မူတယ်အဖတော်ရလ်ဟာဂျီမူဝัลမဟဂျူမူ အ ल्हा ဂျင်ဆိုတော့ကတွေးထုပ်တော့လူဟာဂျင်ဆိုတော့တွေးကိုထုပ်တွေးထုပ်တယ်လို့လို့တော့လူတွေးထုပ်ပြီးတော့လူဝယ်မဟာဂျုံဆိုတော့တွေးထုပ်ချင်းခိုင်းတယ်လူနရအောင်ပြက်တယ်ဥပုပ်တည်းလားဒီဟာဒီတော့နော်အဲ့တော့တွေးထုပ်တာတွေးထုပ်တာဟာဂျာမှာပေါ့ဟာဂျာမှာဆိုတော့ကျွန်တော်တို့အဲတမန်တော်မြတ်ဆုံးနာတော်ရေးစေးကုတယ်ကျွန်တော်ဒီဒီလေကုတ်ကနေပြီးတော့တွေးတွေးစုပ်ထုပ်တာတွေးပုတ်လေးဥပေါ့နော်တွေးပုတ်လေးကိုစုပ်ထုပ်ချင်းဒီ အာဟာဂျာမာလို့ခေါ်တယ်အဲ့တော့အဲ့တို့ဟာဂျာမာအဲ့လားတွေးထုတ်ခြင်းဒီဥပုဒ္ဓိလာကိုပြည့်စေတယ်နော်ဥပုဒ္ဓိလာကိုပြည့်စေတယ်အဲ့ဒါဆိုလို့ရှိရင်တွေးလူလို့ရသလားဥပုဒ္ဓိလာဆောင်းနေတဲ့ကာမှာတွေးလူလို့ရပါဒလားနော်ဇာလာယဂျူးဇူလိဆာအီမီဆောမန်ဝါဂျီဘန်အန်ယတဘရ်ဘီခရာဂျီဒမဟိလ်ကသီရ် الذي يؤثر على البدن تاثير الحجامه ឧប ോധिला ဆောင်နေတဲ့အခါမှာရမသံឧប ോധिला ဆောင်နေတဲ့အခါမှာနော်ဟဂျာမကေလို့တွေးအင်များကြီးထုတ်ခြင်းမပိုင်ဘူးတိုးတော့လိုအပ်တဲ့အခါမှာဥမာပြလူတယောက်တေတော့မယ်နော်အဲလိုအပ်တဲ့တွေးရရှားတယ်ကိုတယောက်ပဲရှိတယ်တခြားလူဘုရုမမရှိဘူးအဲ့လိုขาမျိုးမှာတော့ထုတ်ပိုင်ခွင့်ဆက်လို့ရတယ်တိုးတော့ အမကြီးထုတ်လိုက်ရင်တော့ဥပိုတီလာတော့ပြက်တယ်နော်။ကောက်တော့ပြန်ဖြည့်ရမယ်။လူတယောက်ရဲ့အတက်ကဲဖို့ထုတ်လို့ရတယ်။သူရဲ့ဥပိုတီလာတော့ပြက်တယ်။နော်အဲဒီလိုရအဲ့လိုအခြေအနေမျိုးကတော့ထုတ်ထုတ်လို့ရတယ်တွေးထုတ်လို့ရတယ်ပေါ့နော်ဥပိုတီလာစောင်းနေတော့သူအဲဒီလိုဟာလာတည်ရည်ရှင်ရလိုအပ်ချက်မရှိဘူးဆိုလို့ရှင်တွေးအမကြီးထုတ်လို့မရဘူး။အာတော့ဒီတဟလီလုပ်ဖို့ဘောနော်တဟလီဆိုတာတွေးစစ်တာနော်တစ်ဆက်နှစ်ဆက်လောက်ပဲယူပြီးတွေးစစ်တာကပြက်တနာမရှိဘူးရတယ်။ ဟုတ်ပြီနော်သူကဟာဂျာမားနဲ့မတူဘူးတွေးအများကြီးစုပ်ထုတ်တာ!=မတူတွေးလူရယ်ဆိုလို့ရှင်ခုကျွန်တော်တွေးလူရယ်ဆိုလို့ရှင်အများကြီးထုတ်ရတယ်နော်ဘယ်လောက်ဒီ100ဟာလာဒီတရားမီလီလီတာလားအဲ့လောက်ဒီထုတ်ရတယ်တရားနေရာဒီလိုနေရာအများကြီးထုတ်ရအဲ့လိုဆိုလို့ရှင်မရဘူးတွေးထုတ်လို့မရဘူးဥပ္ပဒိလာစောင့်နေတဲ့အခါမှာနော်တခါတည်းမှဒီနှာခေါင်းနေတွေးอยู่တာနှာခေါင်းတွေးอยู่တာတော့မပြတ်ဘူးနော်နှာခေါင်းနေတွေးอยู่တာတော့မဟုတ် ဒီချောင်းဆိုးလို့တွေး၄တွေပါလာတာချောင်းဆိုးလာတာတွေးတွေပါလာမပြတ်ဘူးเนาะတို့မို့လိတ်ကောင်းယောဂာနော်လိတ်ကောင်းယောဂာကြောင့်တွေးထွက်တာเนาะဒါဒီမပြတ်ဘူးတွားနှုတ်လို့တွေးထွက်တာမပြတ်ဘူးเนาะအဲဒီတန်ရာနေနော်တန်ရာနေတွေးတွေပြီပြီထွက်လာတာမပြတ်ဘူးเนาะဆေးစစ်တာဆေးစစ်တာ ပုံမှန်ပြန်ဆေးဆစ်တယ်ဆိုတာတစ်ဆနဲ့ဆက်တော့ပဲယူတာလေနော်ဆေးဆစ်တာမပြက်ဘူးနော်ဆေးဆစ်တာမပြက်ဘူးတို့မို့ဆေးထိုးလိုက်ချင်းကြောင့်ဆေးအပ်ကနေထိုးလိုက်တဲ့နေရာမှာတွင်းနေနဲ့ထွက်လာတာမှမပြက်ဘူးနော်ဆေးထိုးတယ်ဆိုတော့ခုနကကျွန်တော်တို့တီးခဲရတယ်လို့အစာအတော့အဲ့အတွက်အစာထိုးမဟုတ်တဲ့ဆေးရထိုးလို့ရတယ်အဲ့ဒါလိုဆေးထိုးတဲ့အခါမှာတွေးထွက်ရင်ဥပုတ်ဒီလာမပြက်ဘူးနော်အဲ့တော့ဒါဥပုတ်ဒီလာပြက်စီတဲ့အချက်နံပါတ်၅က အဲတွေးထုတ်တာဟာဂျာမားဥပုဒိလာပြက်တယ်နံပါတ်6နံပါတ်5ဘောနော်နံပါတ်6ဆက်လက်ပြီးတော့နံပါတ်6ကတမင်တက်တဲ့အန်အောင်ပြုတ်လောက်တာပါဇက်တဲ့လက်ထည့်ပြီးတော့အန်အောင်ပြုတ်လောက်တာဖြစ်စေဘလူးနီးနေပဲဖြစ်ဖြစ်တမင်တက်တဲ့အန်လာအနောက်တစ်ခုရှူပြီးတော့အန်အောင်ပြုတ်လောက်တာဖြစ်စေတမင်တက်တဲ့အန်လို့ရှိရင်ဥစုပြက်တယ်အဲဆေးအောင်ဥပုဒိလာပြက်တယ်အထောက်ထားကပါလေအထောက်ထားကကျွန်တော်တို့ အဘူဒါဝုဒ်ဂျန်အ်ထရီမီဇီဂျန်အစ်ဘ်နူမာဂျာဂျန်ဒီကျန်တွေထဲမှာဟာရီဒ်တော်တပုတ်လာရှိတယ်ကောလန်နဗီယုဆလလာလာဟူအလိုင်ဟီဝဆလမ်အတမနမဲမိန်နုံမူတယ်မန်ဇာရဟူလ် qay'u ဖလိုင်စအလိုင်ဟီကာဒာအွန်တို့အတူအန်လို့ရှိရင်တော့ကတော်ဖြည့်စရာမလိုဘူးတဲ့ ဝဟမနစ္စတကာအမ်ဒန်ဖာလီယ်ကူဒီမီဒူဟာတမင်တက်တအန်နယ်ဆိုလို့ရှိရင်တော့ကော်တော်ဖြစ်ရမယ်ဆိုလိုတာကတူအတူအန်တော့ဦးစုဒီကော်တော်ကဒေါ်မရှိဘူးဆိုလိုတာကဆီယံမပြက်ဘူးပေါ့ဆီယံမပြည့်ကော်တော်ဖြစ်เสียမှာမလို့ဘူးလေနော်ပြက်မှာပဲကော်တော်ဖြစ်ရမှာဟုတ်အဲ့တော့တူအတူအန်နယ်ဆိုလို့ရှိရင်နေနိုင်အန်နယ်ပြုတ်အန်နယ်ဆိုလို့ရှိရင်ဥပိုလ်ဒီလာမပြက်ဘူးတမင်တက်တကိုယ့်ရဲ့လောက်ရကြောင်နော်ဗဇက်တွေလက်ထိုးတာတို့ဘလိုပဲဖြစ်ဖြစ်ပေါ့ကိုယ့်하고တမင် ဒီအချရှိရ no? uh, ှိတမင်တက်တက no? ်အံအောင်ပြုတ်လ no? ို့လို ou, po, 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 de de ou, ့ရှင့်ဥပုပ်ဒီလားပြက်တယ်နော်ကိုယ့်ရဲ့အဲဘဇက်တဲ့ကိုလက်ထိုးခြင်းကြောင့်တို့မူတကုတ်ကုတ်ရှူလိုက်ခြင်းကြောင့်အံအောင်လုတ်တယ်ဆိုလို့ရှင့်ပြက်တယ်နော်တခါတည်းမှာတကုတ်တစ်စုံနေရာကိုကြိရင်းတဲ့အံတာဗောနော်တစ်စုံနေရာကြိရင်းတဲ့အံတာဥမာပြင်ကိုယွန်းရှားတဲ့အရာတကုတ်ပုတ်ပွားနေတဲ့အရာတကုတ်နားလားတချို့လူတွေက ဟောပါတော့ဒီစိတ်ခံစားချက်တရားတအားမြင်နေเนาะ sensitive ဖြစ်တော့တစ်စုံတစ်ယောက်မြင်အာနာတည်းအန်တည်းအဲ့တော့အဲ့လိုမြင်နေရတော့မှကြည်နေတော့ပေါ့เนาะတวามမြင်ရွက်ကိုရှောင်းရမယ်အဲ့တော့အန်လို့ရှိရင်တမင်တကအန်အောင်ပြုလို့လို့ရှိရင်ဥပုပ်သီလာပြက်တယ်เนาะနောက်ဆုံးအချက်နံပါတ်9ကဥပုပ်သီလာပြက်ပြဲစီတော့နံပါတ်9ကကိုယ့်ရဲ့လှုပ်ရွေ့ကြောင့်လှုပ်ရွေ့ကြောင့်မဟုတ်ဘူးအလ္လာဟ်ရှမဲဖန်ရင်းတော်မူတာလေဒါအမျိုးသမီးများနဲ့တက်ဆိုင်တယ် mir mira me yana ta sai ne uba myutami ka la di fajr chain tha matan khen sa sahar a chin ma tha pi lo suho sa de fajr chain winan ne ubo dilo ko saung thain de salatu fajr de ni le yaw do chana lo di haid lu ko de yadi lwi season yo sa sin mi so lo shin edi ne ye u di sian ubo dilo pyet twa no pyet twa bi apyet do ma shi bu no apyet ma shi bu ta mi me edi ne ye ubo dilo ro pyet twa bi တော်မိုအမျိုးသမီးတယောက်ကဟလာအာကိုဝင်နေတယောက်ကဗောနကလေးမွေးပြီးတော့မိရဲ့တွေးမိရဲ့တွေးဆင်းနေသလိုရှင်ရာဒီရွေးပဲဖြစ်ဖြစ်မိရဲ့တွေးပဲဖြစ်ဖြစ်ဆင်းပြီဆိုလို့ရှင်အဲ့ဒီနေရဲ့ဥပုပ်ဒီလာပြတ်သွားပြီးเนาะပြီးတော့ပြီးအဲဒီတွေရက်ပြီးတဲ့ရမဒန်ပြီးတဲ့နောက်မှာကော်တော်ဖြည့်ရမယ်အာနောက်လာဒီမှာကော်တော်အဲ့ဒီနေရဲ့အစာကော်တော်ဖြည့်ရမှာဖြစ်ပါလေအဲ့တော့ခုကျွန်တော်လေ့လာခဲ့တဲ့အချက်တွေ ခੁနှချက်မှာပြုတ်လို့ဖို့ရတမင်တက်တက်ပြုတ်လို့ဖို့မပိုင်ဘူးတမင်တက်တက်လှုပ်လို့မရဘူးလိုအပ်ချက်မရှိဘူးလေဘာမှမလို့ရဘူးเนาะကျွန်တော်တို့ဥပုပ်ဒီလာပြည့်ပြည့်စီတဲ့အချက်5ခုနှချက်ဥပုပ်ဒီလာစောင့်ထင်းတဲ့အခြေအနေမျိုးမှာအော်မန်ကဥပုပ်ဒီလာစောင့်ထင်းတဲ့အခြေအနေမျိုးမှာအကျောင်းလိုအပ်ချက်မရှိပဲအစ္စလာမ်တရားတော်ကခွင့်ပြုထားတဲ့လိုအပ်ချက်မရှိပဲပြုတ်လို့ခြင်းဒီဟာရမ်တားမြင့်ခြင်းခံရရဲ လို့ရဖြစ်တယ်တိုးတဲကြောင့်ကျွန်တော်တို့ကိုအလ္လာဟ်ရှင်မြတ်ကအလ္အီဘတ်ဟာကုက္ကွယ်မှုအဖြစ်တတ်မှတ်ချီးမြှင့်တော်မူတာ၄ရမဒန်လအပြည့်ဖြိုးပြီးဥပုသီတာစောင့်နေတဲ့လမှာကျွန်တော်တို့ဒီဥပုသီတာကိုမမှန်ကန်ကန်နဲ့အလ္လာဟ်ဟုရှင်မြတ်နှိမ့်တဲ့ပုံစံဖြင့်စောင့်ထိန်နိုင်ဖို့လို့နေမှာအရေးကြီးပါတယ်အလ္လာဟ်ဟုရှင်မြတ်ကျွန်တော်တို့အားလုံးရဥပုသီတာကိုလက်ခံတော်မူပါစေအလ္လာဟ်ရှင်မြတ်ကျွန်တော်တို့အားလုံးရပြည့်မှုများကိုခွင့်လွှတ်တော်မူပါစေကျွန်တော်တို့အားလုံးအလ္လာဟ်ရှင်မြတ် جن ما, ما جنة الفردوس كو اللهم آمين يا رب العالمين والله سبحانه وتعالى أعلم وصلى الله على رسولنا محمد وعلى آله وصحبه أجمعين والحمد لله رب العالمين سبحانك اللهم وبحمدك أشهد أن لا إله إلا أنت أستغفرك وأتوب إليك السلام عليكم ورحمة الله وبركاته